တယ်လို့ကျွန်တော်တို့ဒီညအတူကဆင်ခြင်ဖို့ရာကကျွန်တော်နော်အတင်းတော်အကြောင်းကိုကျွန်တော်လေ့လာလဲရှိပါတယ်လို့အတင်းတော်အကြောင်းကိုလေ့လာလဲရှိတယ်ကျွန်တော်အတင်းတော်ဆိုတာဘာလဲနော်အတင်းတော်မှာလုပ်ငန်းဆောင်တာတွေရှိတယ်တာဝန်တွေရှိတယ်အတင်းတော်မှာစည်းကမ်းတွေရှိတယ်အတင်းတော်မှာအခွင့်အာဏာတွေရှိတယ်ဒါကျွန်တော်လေ့လာခဲ့ပြီးသားဖြစ်ပါတယ်ဒီညမှာကျွန်တော်အတူကလေ့လာဖို့ရာကဘာလဲဆိုရင်အတင်းတော်ရဲ့အစအိမ်တော်မိသားစုကဆိုတာကျွန်တော်နားလည်ဖို့လေ့လာမှာဖြစ်ပါတယ်အတင်းတော်ဖြစ်လာဖို့အတွက်ကဖယားကကဘာဥမာကလေးကနော်ဖယားမှာကလည်းအကြံစီရှိပြီးသားဖြစ်တယ်အဲ့တော့ကျွန်တော်ဒီအတင်းတော်ကြောင့်စသေးလာတော့ကပြောပြီးသားဖြစ်တယ်အေးဖက်မှာဒီအေးဖက်မှာလည်းပြောပြီးသားတော့ဒီရှေးမစွာကလေးကဖယားတခင်နဲ့နဲတဲ့အရာကိုအတင်းတော်အားဖြင့်ဖယားလည်းပြင်ဆင်ထားတယ်ပြောတာဖြစ်တယ်ဆိုတော့ဒီအတင်းတော်စားဖို့အတွက်ကဖယားဘယ်ကစတယ်လဲဆိုရင်အိမ်တော်မိသားစုကစတာဖြစ်ပါတယ်အဲ့တော့အတင်းတော်အစအိမ်တော်မိသားစုကလို့ပြောတာဖြစ်ပါတယ်ဟုတ်ပြီကျွန်တော်ဆက်ပြီးလေ့လာတဲ့အခါမှာဒီအတင်းတော်စအိမ်တော်မိသားစုကပြောတဲ့အခါမှာအိမ်တော်မိသားစုဆိုပြောတဲ့အခါမှာကျွန်တော်ဒီမှာဖေပြခန်းကြီး3အငယ်4မှာအိမ်မိတီကတစုံတယောက်သောသူစောက်သောကြောင့်ဖြစ်အလုံးစုံတို့ကိုတိဆောက်သောသူကဖျားသခင်ပေသည်လို့ပြောပါတယ်ဆိုအိမ်ဆိုတာကတစုံတယောက်သောသူစောက်သောကြောင့်အိမ်ဆိုတာဖြစ်လာဖြစ်ဒါကျွန်တော်စဉ်းစားကြည့်မိသားစုဖြစ်ဖို့အတွက်ကအဖေဖြစ်ဖြစ်အမေဖြစ်ဖြစ်ဒါတို့ရှိကိုရှိရမယ်အိမ်ဖြစ်လာဖို့အတွက်ဒါပေမဲ့အလုံးစုံကိုတိဆောက်တာကဖျားသခင်ပဲဆိုကျွန်တော်မမေ့ဖို့ရေးချိပါကျွန်တော်ဖျားသခင်ရဲ့သားသမီးနဲ့မယုံကြည်သူနဲ့ကွာခြားချက်ကအဲ့ဒါပဲမယုံကြည်သူလည်းသူတို့အိမ်အောင်သူတို့တိဆောက်တာပဲယောက်ျားနဲ့မိန်းမအိမ်အောင်ပြုတယ်အိမ်တော်တစ်ခုတို့တိဆောက်တယ်သူတို့အဲ့ဒီအစ်စ်မှာပဲရက်နေတယ်ကျွန်တော်တို့လည်းယောက်ျားရှိတယ်မိန်းမရှိတယ်ယောက်ျားနဲ့မိန်းမနဲ့အိမ်တော်ပြုတယ်အိမ်တော်တိဆောက်တယ်ကျွန်တော်တို့အဲ့ဒီအစ်စ်မှာရက်နေမယ်ဆိုရင်ကျွန်တော်ရှုံးတယ်ကျွန်တော်တို့ဘယ်အစ်စ်ကိုသွားရမလဲဆိုရင်ဟုတ်တယ်အိမ်တော်တော့ငါတို့လင်မယားတော့တိဆောက်ခဲ့တာဟုတ်ပါတယ်တစုံတောက်ထက်သူဆိုငါတို့လင်မယားတော့တိဆောက်ခဲ့တာဟုတ်ပါတယ်ဒါပေမဲ့ဘာဖြစ်လဲငါတို့ရဲ့မိသားစုရဲ့အလုံးစုံကိုတိဆောက်မဲ့သူကဘုရားသခင်ဖြစ်ပါတယ်ဆိုဘုရားသခင်စီမှာစက္ကန့်အနံ့မှုရေးကြည့်အိမ်တော်ကဖယားကိုမသိတဲ့သူတွေကတော့အိမ်တော်ကိုတိဆောက်တာကတော့အဖေနဲ့အမေတိဆောက်တာဒီစစ်မဲ့ရက်နေတာကျွန်တော်ဖယားသခင်ရဲ့သားသမီးကျတော့ဘယ်စစ်နေသွားရမလဲဆိုရင်အလုံးစုံကိုတိဆောက်မှာကဖယားသခင်ဖြစ်တယ်ဒီအစစ်ကိုသွားဖို့ရေးကြည့်ပါတယ်ဟုတ်ပြီကျဆက်ပြီးလေ့လာတဲ့အခါမှာစာလံ120အငယ်1မှာဘာပြောလဲဆိုထာဝရဘုရားသည်အိမ်ကိုစောက်တော်မမူလျင်စောက်တော်သူတို့သည်အချီးနှီးလှုပ်ဆောင်ကြ၏ရှင်းရှင်းလင်းပြောပါတယ်ဖယားမတိဆောက်ဖဲနဲ့ယောက်ျားနဲ့မိန်းမတိဆောက်ခဲ့တဲ့အိမ်တော်တွေရှိပါတယ်ဒါပေမဲ့အဲ့ဒီအိမ်တော်မှာဘာရှိတယ်လဲဆိုရင်ဒီကျွန်တော်ပျော်ရွှင်ခြင်းတွေဝမ်းမြောက်ခြင်းတွေမရှိဘူးနော်ပြဿနာတွေအများကြီးရှိတယ်တခါလေကွဲသွားတာရှိတယ်ဒါမှကျွန်တော်အလုံးစုံတို့တိဆောက်တော်သူကဖယားသခင်ဖြစ်တယ်လို့ယုံကြည်ဝန်ခံပြီးဖယားသခင်ကိုတိဆောက်ထားတဲ့အိမ်တော်ကြတော့ဖယားတိဆောက်ထားတာဖြစ်တယ်ပြောတဲ့အခါကျတော့ဘာဖြစ်လဲအဲ့ဒီအိမ်တော်နဲ့ဖယားမတိဆောက်တဲ့အိမ်တော်နဲ့ကမတူဘူးအဲ့တော့ထာဝရဘုရားသည်အိမ်ကိုစောက်တော်မမူလေစောက်တော်သူတို့သည်အချီးနှီးလှုပ်ဆောင်ကြ၏ပြောပါတယ်ထာဝရဘုရားသည်မြို့ကိုစောင့်တော်မမူလင်ကင်းဆောင်တို့သည်အချီးနှီးဆောင်ကြ၏ပြောပါတယ်ဒါကိုကျွန်တော်ယုံကြည်သူတွေကဒီကျမ်းတစ်ချက်ငါတို့မိသားစုကငါတို့လင်မယားနဲ့စားခဲ့တာဟုတ်တော်လဲဒါပေမဲ့ငါတို့မိသားစုကိုအလုံးစုံတိဆောက်မှာကဘုရားခင်တိဆောက်မှာနားလည်ပြီးတော့ဘုရားခင်လက်ထက်မှာအပ်ဖို့ရည်ကြည့်တယ်ငါကိုစားမသိရင်လည်းဒီနေ့ကတော့ရပြီငါတို့မသိဘူးတို့အိမ်အောင်ကိုငါတို့လင်မယားပဲဥဆောင်မှထင်တာငါတို့လင်မယားပဲတိဆောက်ထင်တာမဟုတ်ဘူးအလုံးစုံတိဆောက်မဲ့သူကဘုရားခင်ဖြစ်တယ်အဲ့ဘုရားခင်လက်ထက်မှာအပ်မယ်အပ်ပါနောက်တစ်ခုကဘုရားကမဆောက်ပေးဘူးဆိုရင်ငါတို့ဆောက်တာတွေအလကားပဲအချင်းကြီးပဲတောင်းနားလည်းဘူးရေးကြည့်ပါယောက်ျားနဲ့မိန်းမဘယ်လောက်ပဲစူးစမ်းဘုရားကဆောက်မပေးဘူးဆိုရင်အဲ့ဒီမိသားစုကဘယ်လိုမှကိုတော့ကောင်းကြည့်မြင်လိုက်ပြည့်စုံတဲ့မိသားစုဖြစ်နေမှာမဟုတ်ဘူးအဲ့တော့ဘုရားမဆောက်ပေးဘူးဆိုရင်ဆောက်တဲ့သူတွေအချင်းကြီးပဲလို့ကျမ်းစာပြောတာဖြစ်ပါတယ်ဟုတ်ပြီကျဆက်ပြီးလေ့လာရအောင်အိမ်တော်မိသားစုလို့ပြောတဲ့အခါမှာယောက်ျားရှိတယ်မိန်းမရှိတယ်ဒါဆိုမိသားစုလို့ပြောလိုက်တာနဲ့ယောက်ျားရှိရမယ်မိန်းမရှိရမယ်တချို့ဆိုရင်သားသမီးမရှိပါဘူးယောက်ျားနဲ့မိန်းမနှစ်ယောက်တည်းရှိတယ်အဲ့ဒါလည်းအိမ်တော်မှာပဲတချို့မိသားစုကျတော့ဖခင်ရှိတယ်မိခင်ရှိတယ်မွေးလာတဲ့သားသမီးရှိတယ်တချို့အိမ်တော်လေးကျတော့ဖခင်ရှိတယ်မိခင်ရှိတယ်မွေးလာတဲ့သားသမီးတွေရှိတယ်အိမ်တော်ပဲလားလေတော့ဒီမှာယောက်ျားနဲ့မိန်းမလည်းရှိတယ်သားသမီးတော့မမွေးဘူးဒါပေမဲ့သူလည်းအိမ်တော်ပဲဒီဘက်ကတော့ဖေရှိတယ်အမေရှိတယ်သားသမီးလည်းရှိတယ်ဒီဘက်ကအိမ်တော်ကတော့ဒီမှာလည်းဒီမိသားစုတွေရဲ့အခြေခံကိုနားလည်ဖို့ရည်ကြီးပါတယ်ဒီလိုအိမ်တော်မိသားစုအခြေခံကိုလေ့လာတဲ့အခါမှာအိမ်တော်မှာတာဝန်ကိုယ်စီရှိကြပါသည်ဒါကိုနားလည်ဖို့ရည်ကြီးအိမ်တော်မှာအိမ်တော်တာဝန်ကိုယ်စီရှိတာကိုနားမလည်ရင်အဲ့ဒီအိမ်တော်ကဘယ်တော့မှပြောစရာမကောင်းဘူးတယောက်တည်းအပြစ်တွေပုံချနေမှာဖြစ်ဆိုအိမ်တော်မှာတာဝန်ကိုယ်စီရှိတယ်ဆိုနားလည်ဖို့ရည်ကြီးပါ
မကျမ်းစာကဘာပြောတယ်လဲဆိုရင်ဂလာတိဩဝါဒစာမှာအခန်းကြီး6ငယ်1မှာထမ်းရွက်ဆရာဝင်ချင်းတို့ကိုအချင်းချင်းကူညီ၍တော်အားဖြင့်ခေတ္တဤတရားကိုကျင့်ကြလို့ပြောပါဒါအိမ်တော်ရဲ့နံပါတ်1ထမ်းရွက်ဆရာဝင်ကြီးရှိတယ်အိမ်တော်မှာဒါကိုကျွန်တော်လည်းပိုရေးကြည့်တယ်အဲ့တော့အဲ့ထမ်းရွက်ဆရာဝင်ကိုအချင်းချင်းကူညီပြီးထမ်းရွက်ရမယ်တဲ့ဒါကြောင့်ခေတ္တယုံကြည်သူတွေတာသမီတွေအသက်တာသိဖို့ရေးကြည့်တယ်ဟာယောက်ျားလုံးပါပေါ့ယောက်ျားလုံးမဟာပဲမိန်းမလုံးမဟာပဲဆိုပြီးလွှတ်ချဖို့မဟုတ်ဘူးပုံချဖို့မဟုတ်ဘူးဒီဟာလည်းဒီအိမ်တော်ရဲ့ဝင်နေဆိုတော့တိသွားရည်ဆိုဒီထိုင်ရွက်ကဝင်နေကိုတော့ကျွန်တော်ယောက်ျားလည်းကူထမ်းရမယ်မိန်းမလည်းကူထမ်းရမှာဖြစ်တယ်ဒါခေတ္တကိုယ်တိုင်ကဒါကိုသူနေခဲ့တာဖြစ်ပါတယ်ဆက်ပြီးတဲ့အခါမှာတိမောသေဩဝါဒပထမစာတော်အခန်းကြီး9အငယ်10မှာမိမိလူတို့ကိုမပြုစုထိုမြမကမိမိအိမ်သူအိမ်သားတို့ကိုမပြုစုသောသူမိတီကယုံကြည်ခြင်းတရားကိုညင်းပယ်၏မယုံကြည်ဘူးသောသူထက်တာ၍ယုံမှာဤလို့ပြောပါတယ်ယုံကြည်သူဖြစ်ပြီးတော့ပြောပြီးတော့ငါကလေးရပြီငါယုံကြည်သူပဲပြောပြီးတော့ကိုယ့်ရဲ့မိသားစုကိုယ့်ရဲ့အိမ်သူအိမ်သားကိုမပြုစုဘူးဆိုရင်တဲ့အဲ့ဒီလူကသူယုံကြည်တဲ့ယုံကြည်ခြင်းတရားကိုသူကိုယ်တိုင်ညင်းပယ်တာတဲ့ဘယ်တော့ဒီပြောတယ်ဆိုမယုံကြည်ဘူးတဲ့မယုံကြည်သူတဲ့ထောက်တာပြီးယုံမှာတဲ့ဒီလူရဲ့တက်တာဒါကျွန်တော်နားလဲဖို့ရည်ကြည့်တယ်ကိုကမိသားစုဖျားပေးထားပြီကျွန်တော်မိသားစုပေးထားပြီဆိုရင်ဖခင်နေရာမှာပေးထားသလားဇနီးနေရာမှာပေးထားသလားတာသမီနေရာမှာပေးထားသလားအဲ့ဒီမိသားစုကိုမှရှိတယ်ဆိုရင်အဲ့ဒီမိသားစုမှာဝင်နေရှိတယ်အဲ့ဒီမိသားစုဝင်နေကိုကျွန်တော်ချင်းချင်းကူညီထားရမယ်ငါဘယ်နေရာမှာကူထားရမှာလဲတော့ကျွန်တော်ဒီဖခင်ဆိုလဲပတ်စံရှာတဲ့နေရာမှာရှာသလိုတော့မိခင်ဆိုလဲအိမ်တော်ဝတ္တရားရှိတယ်တယောက်တော့လည်းကူညီပြီးတော့လည်းထမ်းရွက်ရမှာဖြစ်တယ်တာသမီးကလည်းမိဘကိုဝိုင်းဝန်းကူညီပြီးတော့ဒီအိမ်တော်ဝင်နေကူညီထမ်းရွက်ရမှာဖြစ်နောက်တစ်ခုကဘာလဲဆိုရင်မိမိရဲ့မိသားစုမိမိရဲ့ဘာလဲအိမ်သူအိမ်သားတွေကိုမပြုစုဘူးဆိုရင်တော့တဲ့မယုံကြည်သူတွေတော့ပုံပြီးရောက်ပါတယ်ပြောတယ်ကျမ်းစာကဒါကျွန်တော်နားလဲပိုရေးကြည့်ပါတယ်ယုံကြည်သူရဲ့မိသားစုကနည်းတယ်နှွေးထွေးဖို့ရေးကြည့်တယ်ဒီတာဝန်တွေသိရင်မိသားစုကပျော်စရာကောင်းပါတယ်ဒါအဓိကထားပြီးလေ့လာရဖို့ဖြစ်ပါတယ်ကျွန်တော်ဆက်ပြီးလေ့လာကြည့်အောင်အိမ်တော်မှာတာဝန်ကိုစီရှိတယ်ပြောတဲ့အခါမှာယောက်ျားဤတာဝန်ရှိပါတယ်ကျွန်တော်တီဗီသားဖြစ်ပါတယ်ယောက်ျားအိမ်တော်ရဲ့ဦးစီးဖြစ်ပါတယ်အိမ်တော်ဦးစီးမှာတာဝန်တရားတွေအများကြီးရှိပါတယ်တော့ကျွန်တော်ဗလဲဒီအိမ်တော်ရဲ့ဗလဲဒီစာဝင်နေတွေသူ့ဘာတာဝန်ယူဖို့ရှိတယ်ဒါတွေမကဘူးကျမ်းစာကအဓိကထားသွန်တဲ့ຢာကဘာလဲဆိုရင်အေဖက်ခန်းကြီး9:25မှာအချင်းယောက်ျားတို့ခစ်တော်သည်အသင်းတော်ကိုချစ်တော်မူတဲ့ကဲ့သို့တင်တို့လည်းကိုခင်မွန်းကိုချစ်ကြလို့ပြောပါခစ်တော်ကအသင်းတော်ကိုချစ်တယ်လို့တဲ့ကျွန်တော်တို့ကလည်းကျွန်တော်ရဲ့ဇနီးတွေကိုချစ်ဖို့ဆိုတာကိုယောက်ျားရဲ့တာဝန်ပထမဆုံးတာဝန်ဖြစ်တယ်ဒါကိုကျွန်တော်မမေ့သွားဖို့ရည်ကြည့်ပါတယ်နောက်ဆက်သွင်းနေတာကအေဖက်ခန်းကြီး9:28မှာယောက်ျားတို့သည်မိမိကိုချစ်တဲ့ကဲ့သို့မိမိခင်မွန်းတို့ကိုချစ်ရကြမည်ခင်မွန်းကိုချစ်တော်သူသည်ကိုချစ်တော်သူဖြစ်၏လို့ပြောပါတယ်နောက်ကျမ်းတစ်ချက်ကပေတရုဩဝါဒပထမစာဆောင်အခန်းကြီး3ငယ်ခွန်မှာယောက်ျားတို့တတိပညာနှင့်လျော်စွာကိုခင်မွန်းနှင့်အတူနေ၍အာနေတော်သူကိုပြုတင်သည့်အတိုင်းသူကိုစောင့်မပြုစုကြလို့ပြောပါတယ်နောက်တစ်ချက်ကအဖက်ခန်းကြီး9:31ကယောက်ျားသည်ကိုမိဘကိုစွန့်၍ကိုခင်မွန်း၌မိဝဲသဖြင့်ထိုသူနှစ်ယောက်တို့သည်တသားတကိုသည်ဖြစ်ရလိမ့်မည်လို့ပြောပါတယ်ဒီကျမ်းစာ၄ဘက်ကဘာကိုပြောတာလဲဒါယောက်ျားရဲ့တာဝန်နော်ဒါကြောင့်ပတ်ဝန်းကျင်မှာရှိတဲ့ယောက်ျားတွေကဒီကိစ္စသိမှသိလိမ့်မယ်ကျွန်မတို့တမန်တရားကိုသိတဲ့သူတွေဖျားသခင်ရဲ့သားသမီးတွေယုံကြည်သူတွေတရားသိဖို့သိရဘာလဲဆိုရင်အပြင်မှာရှိတဲ့အိမ်တော်ဦးစီးယောက်ျားတွေကဘာပဲသိတယ်လဲဆိုရင်ဒီအိမ်တော်ရဲ့ဘာလဲစားဝတ်နေရေးဒီအိမ်သားရလိုအပ်တာငါရှာဖို့ပြမယ်ငါပတ်စံရှာပြီးသူတို့အဲ့ဒီစင်မဲ့သူတို့သွားတာဖြစ်တယ်အဲ့ဒီစင်မဲ့သွားလို့တော့အိမ်တော်ဘယ်တော့မှမตายရဘူးကျမ်းစာကတော့ကျွန်တော်ကျမ်းစာကိုလေ့လာကြည့်လိုက်အိမ်တော်ဦးစီးကပတ်စံကိုပဲရှာပေးရမယ်လို့သူနေထားတာမရှိဘူးနော်ကျမ်းစာကအဓိကချက်သူနေတာကဘာလဲဆိုအိမ်တော်ဦးစီးယောက်ျားဘာလို့မလဲဆိုရင်ခေတ္တကအသင်းတော်ကိုချစ်တဲ့ကဲ့သို့တဲ့မိမိရဲ့ခင်မွန်းကိုယ့်ရဲ့ဘာလဲဇနီးတွေကိုချစ်ဖို့ပြောတာဖြစ်ကျွန်တော်ပတ်ဝန်းကျင်မှာဖျားအောင်မတည့်သူတွေကပတ်စံရှာပေးပြီးရောပဲမိမကိုနဲ့တဲ့စီးနေမဲ့မြစ်တာမပါဘူးရိုက်တယ်နစ်တယ်ငါရှာပေးရစားဒီတော့ငါပေးတာပဲမင်းသုံးတော့ကျမ်းစာကတော့မတုံတင်ဘူးနော်နံပါတ်1တုံတင်တာကဘာဆိုတော့ကိုယ့်ရဲ့ခင်မွန်းကိုချစ်ဖို့တုံတင်တာဖြစ်တယ်ယောက်ျားရဲ့အလုပ်ကနံပါတ်2ကဘာလဲဆိုမိမိကိုချစ်တဲ့ကဲ့သို့တဲ့ကိုချစ်တဲ့ကဲ့သို့ကိုယ့်ရဲ့ခင်မွန်းကိုယ့်ရဲ့ဇနီးကိုချစ်ရမယ်ကိုခင်မွန်းကိုဇနီးကိုချစ်တဲ့သူကတဲ့ကိုချစ်တော်သူဖြစ်တယ်ပြောတာဖြစ်
နောက်တစ်ခုကဘာလဲဆိုရင်ယောက်ျားတို့တဲ့သတိပညာနဲ့လို့ဆိုတာကိုခင်မွန်းတဲ့အတူနေပါတယ်ဘာဖြစ်လို့သမီးကအားနေတတ်တယ်ဒီအားနေတဲ့သူတွေကိုဘယ်လိုပြုတ်ရမလဲပြုတ်စုရမလဲဘယ်လိုစောင့်မပြုတ်စုရမလဲဆိုတော့ကျွန်တော်နားလည်ဝေးချပါကျွန်တော်ခုပတ်ဝန်းကျင်မှာအိမ်အောင်ကွဲသွားတာတွေအိမ်အောင်ပြဿနာတွေဖြစ်တယ်ဆိုတဲ့ຢာတကူကယောက်ျားတွေကပတ်စံရှာပေးပြီးရောတော့မင်းတို့လိုအပ်တယ်ကရှာဖွေပေးမယ်ဆိုပြီးတော့အဲ့ဒီအစ်စ်မှာပဲရက်နေတာဒီကျွန်တော်မိမခင်ကိုခင်မွန်းရဲ့အားနေချက်တွေဘယ်လိုပြုတ်စုပေးရမလဲကိုခင်မွန်းကိုဘယ်လိုမြစ်တာပြရမလဲဆိုတော့အဲ့ဒီပိုင်းတွေနားမလဲတဲ့အခါမှာအိမ်အောင်ရေးဖောက်ပြန်မှုတွေဖြစ်လာတယ်အိမ်အောင်ရေးဘာဖြစ်အားနေချက်တွေဖြစ်လာတာဖြစ်တမချမ်းစာကကျွန်တော်အဓိကတုံတင်တဲ့ຢာကအိမ်အောင်ဦးစီးဖြစ်တဲ့ယောက်ျားတာဝန်ကကိုယ့်ရဲ့ဇနီးတွေကိုချစ်ကိုရချစ်ရမယ်ကိုချစ်တယ်လို့ဇနီးတွေကိုချစ်ရမယ်နောက်တစ်ခုကအဲ့ဇနီးတွေအားနေတဲ့ຢာကိုဗာလဲစောင်းမပြီးတော့ပြုစုရမှာဖြစ်ဟာကြီးဒါလေးတော့မတက်နိုင်ဘူးလားဆိုဗာလဲအပြစ်တင်တာမဟုတ်ဘူးနော်အဲ့ဒီအားနေတဲ့သူကိုဗာလဲစောင်းမပြုစုရမယ်တောင်းကျွန်တော်လည်းဝေးကြည့်တယ်နောက်ဒီမှာအနီအောင်လေးနဲ့ပြထားတဲ့အိဖက်ခန်းကြီး9ငါ31ကအရေးကြီးတယ်ကျွန်တော်ခုအိမ်တော်တွေပြဿနာတက်တဲ့အရာတွေရဲ့တဝက်ကျော်လောက်ကိုပြန်လေ့လာကြည့်တဲ့အခါမှာအိမ်တော်ကျသွားပြီဒါပေမဲ့လည်းမိဘရဲ့အရေးကလည်းမထွက်နိုင်သေးဘူးကျွန်တော်တခုတည်းဖြစ်ပြီဆိုရင်ဘာဖြစ်လဲမိဘအိမ်ကဘာလဲဘာဖြစ်ဘယ်လိုပြောမလဲဆင်းပြေးသွားတယ်ယောက်ျားနဲ့စကားများတာနဲ့ဘာဖြစ်လဲမိဘအိမ်ကပဲဆင်းသွားတယ်အဲ့ဒီအိမ်တော်ဘယ်တော့မှဆင်းမပြေဘူးဘယ်တော့မှတာယာမမဟုတ်ဘူးကျမ်းစာကဘာပြောလဲဆိုရင်ယောက်ျားသည်တဲ့ကိုမိဘကိုစွန့်၍ကိုခင်မွန်းနိုင်မိဝဲသဖြင့်ထိုသူနှစ်ယောက်တို့သည်တသားတကိုသည်ဖြစ်ရလိမ့်မည်ပြောတယ်ဘာလို့စွန့်ခိုင်းတယ်လဲဆိုခက်အိမ်တော်ကြပြီဆိုဘယ်သူစွန့်ရမလဲမိဘကိုစွန့်ရမယ်ပြောတယ်အဲ့လိုပြောတဲ့ခါမှာတော့မိဘကိုလက်မကြည့်တော့နဲ့မိဘစကားနားမထောင်နဲ့အဲ့တော့ပြောတော့မဟုတ်ဘူးနော်စွန့်နေဆိုရတဲ့ခုကကိုယ့်ရဲ့မိသားစုထဲအရေးကြီးတာမရှိတော့အဲ့တော့အိမ်တော်ကနားမလဲရင်တခုတည်းစကားလေးများတာနဲ့ငါမဖေးရှိတာပဲငါမမေရှိတာပဲအဲ့ဒီအမေဖေးစီကအိမ်ပေါ်ဆင်းသွားမယ်ဆိုရင်အဲ့ဒီအိမ်တော်ဘယ်တော့မှတာရမှာမဟုတ်ဘူးကြည့်နော်တခုတည်းပြဿနာတက်တာလဲကိုခင်မွန်းတဲ့ကိုအာမကိုဘူးကိုခင်မွန်းတဲ့မှာမမီခိုဘူးဆိုပြီးမိဘကိုပဲမိခိုမယ်မိဘကိုပဲအာကိုမယ်ဆိုရင်အဲ့ဒီအိမ်တော်ဘယ်တော့မှမတာရအောင်အဲ့တော့ကျမ်းစာကတည်းကတွန်းနေတယ်ဒါကဘာဦးကျမ်းခန်းကြီး3မှာနော်ဒီကိစ္စဖခင်ကစကားပြောရနော်ဒီကိစ္စကိုအားတဲ့အေဝါကိုယောက်ျားသည်တဲ့ကိုမိဘကိုစွန့်၍ကိုခင်မွန်းနိုင်မိဝေးရမယ်လေမိဘကိုမစွန့်နိုင်သူရဲ့ကတော့မိဘစွန့်နေဆိုတာကမိဘကိုပြစ်ထားတာမဟုတ်ပြောမဟုတ်ဘူးနော်ကိုယ့်ရဲ့ဖြစ်တဲ့အရာအားလုံးကကိုယ့်ရဲ့မိသားစုမှာပဲကိုခင်မွန်းတဲ့ပုံမှာပဲကိုယ့်ရဲ့ဇနီးတဲ့ပုံမှာပဲအဲ့ဒါကိုအဓိကမထားပဲတဲ့မိဘတွေပုံမှာပဲအာကိုပဲမိဘတွေပုံမှာပဲအဓိကထားရဲဆိုရင်အဲ့ဒီအိမ်တော်ဘယ်တော့မှမသားရဘူးတသားတကူဒီဘယ်တော့မှမဖြစ်ဘူးကျွန်တော်တို့ကလင်းနဲ့မယားနဲ့တသားတကူဒီဖြစ်ချင်တယ်ဆိုဘာလို့မလဲမိဘကိုစွန့်ရမယ်လို့ပြောတာဖြစ်တယ်ဒါကြောင့်ဖြစ်စက်ကစွန့်ခိုင်းတဲ့ပုံစံမျိုးမဟုတ်ဘူးနော်ဒါလည်းကျွန်တော်နားလဲပိုရေးကြည့်ပါတယ်ဆက်ပြီးလေးလာတဲ့ခါမှာကျွန်တော်ဘာတွေ့ရလဲဆိုဖခင်ကဘာပြောရမလဲဆိုယောရှုမတ်စာအခန်းကြီး24မှာယောရှုမတ်စာအခန်းကြီး24ငယ်15မှာငါနဲ့ငါအိမ်သားဖြစ်လင်ထာဝရဘုရားကိုသာဝတ်ပြုပြီဖခင်စင်ရောက်လာပြီခုနကယောက်ျားအစင်တော့လင်းနဲ့မယားအစင်မကတော့ဘူးဘုရားကသားသမီးပြေးလာတဲ့အခါမှာဖခင်စင်ရောက်လာတယ်ဖခင်စင်ဖြစ်လာတဲ့အခါမှာအဲ့ဒီဖခင်ဖြစ်သူကဝိညာဉ်ရေးမှာဥဆောင်သူဖြစ်ရမယ်သူဘာပြတ်သားမလဲဆိုရင်ငါနဲ့ငါရဲ့မိသားစုငါရဲ့အိမ်သားဖြစ်မယ်ဆိုရင်ထာဝရဘုရားကိုသာဝတ်ပြုမယ်ဒါပြတ်သားမှာဖြစ်တယ်လောကမှာဘုရားတွေအများကြီးရှိတယ်နော်တက်စုမကောက်ပွင့်တဲ့ဘုရားတွေအများကြီးရှိတယ်ဒါပေမဲ့ဘုရားစစ်ဘုရားမှန်ကတစုတည်းပဲရှိတယ်စကြဝဠာကိုဖန်ဆင်းတဲ့ဘုရားလူသားကိုမြေမုံကနေပြီးတော့ရုပ်ရည်နဲ့ဖန်ဆင်းခဲ့တဲ့ဘုရားအပင်ငယ်ရနေပြီးလူသားကိုကဲချွတ်ခဲ့တဲ့ဘုရားတစုတည်းပဲရှိတယ်ဘယ်သူမှမအောင်နဲ့တင်ချင်းတယောက်အောင်ခဲ့တဲ့ဘုရားထာဝရဘုရားတစ်ပါးတည်းရှိတယ်အဲ့ဒီဘုရားကိုပဲငါတို့မိသားစုဆိုရင်အဲ့ဘုရားကိုကိုးကွယ်ရမယ်ဆိုတာကိုဒါမိဖခင်ဖြစ်တဲ့ယောက်ျားကကျွန်တော်ဒီအရာကိုပြပတာဆုံးဖြတ်ချက်ချရမှာဖြစ်ရော်တိရော်ရဲလို့မရဘူးကိုယ့်ရဲ့ဗာလဲကိုယုံကြည်ကိုယုံကြည်လို့ရပါတယ်ဒါဘယ်လို့မရဘူးကျွန်တော်မိသားစုမှာစဖြစ်ခနေရဇနီးတဲ့ဖြစ်လာဇနီးတဲ့ပုံမှာဥဆောင်လာပြီးတာသမီးမှာဥဆောင်လာပြီးခနေရဗာလဲအလျှော်တင်းလို့မရဘူးဒီဖျားနဲ့ပတ်သက်လာခဲ့ငါနဲ့ငါအိမ်သားဖြစ်တော့ထာဝရဘုရားကိုကိုးကွယ်ရမယ်ထာဝရဘုရားဘယ်လိုဘုရားလဲတခါလေးပြောထားမှာဖြစ်တာသမီးကြည့်လာတဲ့အခါမှာမယုံကြည်တဲ့အိမ်အောင်ပြုလို့မရဘူးတခြားသောဘုရားတွေကဘယ်လိုဘုရားငါတို့ဘုရားကဘယ်လိုဘုရားတရက်သူနေရမှာဖြစ်ပါဒီကိစ္စတွေကဟုတ်ပြီဆက်ပြီးလေ့လာတဲ့အခါမှာအိဖက်ခန်းကြီး6အငယ်4မှာအဖတို့ကိုသားသမီးကိုစိတ်ဆိုးစေခြင်းကမပြုကြနဲ့သခင်ဖရာ၏အလိုတော်နဲ့အညီဆုံးမသွန်သင်ခြင်းကိုပြုလက်ကျွေးမွေးချလို့ပြောပါဒါကြောင့်ဖခင်အစစ်တက်လာပြီနော်တက်လာတဲ့အခါမှာဘာလို့မလဲဆိုကို့မှာသားသမီးဖရာပေးလာသားသမီးရလာပြီအဲ့သားသမီးကိုစိတ်ဆိုးအောင်မလုပ်ရဘူးကျွန်တော်ဗမာစကားရှိတယ်နော်ကျွန်တော်တို့တော့စိတ်ဆိုးအောင်ပြောပါစိတ်နာအောင်မလုပ်ပုံစံမျိုးပဲသားသမီးတွေတခါမိဘတွေပေါ်စိတ်မနာဘူးရေးကြည့်
就培养的很阿罗呢，你手嘛都能去比完没？当然培养么在乎，特别大的没有多少培养么在乎，他妈的呢没你乎，就把那东西也嘛撇的，比把我们嘞就没培养嘛撇的，然后大的米多罗的呀，撇吧。什么来看嘛？这地看见呢，俺什么？地毛的偶尔不他妈啥子看见呢，俺什么？哎呀，这呢要加入的，俺也脱钱，人空间没西呗，但现在那个气味。受当时间啊，俺路是一，这那个就带用它吧。这都哎那个乌上面这都怕给的，小家的，啊，这个把了我们来说，为么下午不要么呢？米大做下午呢，人下午讲咱们不要呢，把不要来说，哎，你突然的人空那里拍不了，但现在那个气不了的，受当就不业绩。这种米大手啊，这种哎那乌子皮他们这种话，拍下线嘛，没了不，拍下那边嘛，没别打不。พยาก็อาโกจิสุดองจิไม่ใช่ဘူးဆိုရင်ကျွန်တော်ဥဆောင်မဲ့အိမ်တော်ကဘလို့ဖြစ်နိုင်မလဲဒါကြောင့်နားလဲဖို့ရကြည့်တယ်ကျွန်တော်ကနော်ဒီစစ်နေနားလဲဖို့ရကြည့်ပါတယ်ကျွန်တော်ကတာမန်လူမဟုတ်ဘူးဖျားသခင်သားသမီးတွေဖြစ်တယ်ယုံကြည်သူဖြစ်တယ်အဲ့ဒီယုံကြည်သူရဲ့အိမ်တော်ကိုဘလို့ဥဆောင်ရမလဲဆိုတော့ကျွန်တော်အိမ်တော်ဦးစီးချုပ်ယောက်ျားတွေကတီးဖို့ရကြည့်ပါတယ်ဟုတ်ပြီကျွန်တော်ဆက်ပြီးလေ့လာတဲ့အခါမှာအိမ်တော်ဦးစီးဘာလို့ရမလဲမိမိဇနီးကိုချစ်ပါကျွန်တော်ကျမ်းစာကိုရှာကြည့်တယ်အိမ်တော်ဦးစီးကပတ်စံရှာပေးရမယ်အိမ်တော်ဦးစီးကစာဝင်နေအားလုံးတာဝန်ယူရမယ်လို့ကျမ်းစာကဖော်ပြမထားဘူးလို့လောကီသားတွေကတော့ယောက်ျားဆိုရင်အိမ်တော်တာဝန်မထိန်ရမယ်မိပတ်စံရှာပေးရမှာပေါ့အဲ့လိုထင်တာအဲ့ဆိုအဲ့ယောက်ျားတွေဘယ်လိုပြောလဲပတ်စံအများကြီးရှာပေးနိုင်ပြီဆိုပြီးသူတာဝန်ချေပြီပဲအဲ့လိုထင်တာအဲ့လိုပြောတဲ့အခါမှာအိမ်တော်ကလွေထုတ်မှုမရှိတော့ဘူးဩဇာအာဏာပါလေတက်ရောက်လာတယ်အထက်အောက်ပုံစံမျိုးဖြစ်လာတယ်ဟာငါတိမ်တော်လုံးငါကြွေးတာပဲငါကြွေးတာမလို့စားတာငါစကားနားထောင်အဲ့လိုဖြစ်တာကျွန်တော်အဲ့လိုဒီမှာကျမ်းစာကတုံတဲ့နေရာပါလဲဆိုရင်အိမ်တော်ဦးစီးကမိမိဇနီးကိုချစ်ဖို့ပဲတုံတယ်ပြီးတော့ကိုဇနီးနဲ့အတူနေဖို့တုံတယ်တခါကျွန်တော်တို့ပတ်စံရှာဖို့ပဲစဉ်းစားတဲ့အခါမှာပတ်စံအများကြီးရရင်ပြီးတော့နိုင်ငံခြားထွက်ရှာတယ်ကျန်တဲ့ပတ်စံတွေအားလုံးမိသားစုလှမ်းပို့တယ်အိမ်မှာမိမဖောက်ပြန်နေဒါကျွန်တော်ပတ်ဝန်းကျင်မှာအများကြီးတွေ့ရတာပဲနော်ပတ်စံပဲကောင်းလုံးရှာနေတယ်ဒါပေမဲ့ကျမ်းစာဘာပြောလဲဇနီးတန်နဲ့အတူနေဖို့တုံတင်တာဖြစ်တယ်ဆုတောင်းတာတော့မှာတဲ့ကျမ်းစာတုံတင်တော့ဆုတောင်းတာမှာတဲ့နော်ကျွန်တော်စာရမဏတ်ကစုံစမ်းတော့ချက်ချင်းဝင်နိုင်တယ်တဲ့အဲ့တော့ဇနီးတန်နဲ့ဘာလဲတိုင်ပင်ပြီးမှဆုတောင်းဖို့ရည်ကြည့်တယ်ခွာပြီးဆုတောင်းမှုတော့မှာနော်ဒါဆုတောင်းခြင်းတော့မှာနော်ဟိုရောက်အရက်ဝင်းနေမွေးသွားပြီးပတ်စံရှာဖို့ပြောတယ်မဟုတ်ဘူးနော်ကျမ်းစာတော့တုံတင်တာဖြစ်တယ်ကျွန်တော်တို့နားလည်ဖို့ရကယုံကြည်သူရဲ့အိမ်တော်ကပတ်စံရှာပေးဖို့တခုတည်းစဉ်းစားဖို့မဟုတ်ဘူးနံပါတ်1ကဇနီးတွေကိုချစ်ရမယ်ခင်မွန်းတွေကပြီးတော့ကိုဇနီးနဲ့အတူနေရမှာဖြစ်ပါဘာကြောင့်လဲစုံစမ်းတော့ချက်ချင်းရှိလို့ဖြစ်တယ်ဘာလဲဆိုရင်နောက်တစ်ခုကဘာလဲဆိုစောင့်မပြုစုပေးရမယ်အားနဲ့သူကိုစောင့်မပြုစုပေးပါပြောတယ်နောက်တစ်ချက်ကတာသမီကိုစိတ်ဆိုးစေခြင်းကမပြုရဘူးတဲ့ပြီးတော့တမာတန်နဲ့အညီဆုံးမသူတင်ပေးရမယ်ကျွေးမွေးပြုစုပေးရမှာဖြစ်ပါတယ်ဒါကြောင့်ဒီဘက်ကခန္ဓာကိုယ်နဲ့ပတ်သက်တဲ့အရာလောက်ရမယ့်အရာဖြစ်ပါတယ်ဒီဘက်ကအိမ်တော်ဦးစီးကဝิญဉ်ရနဲ့လောက်ရမယ့်အရာကမိမိကိုယ်တိုင်အိမ်တော်ဦးစီးဖြစ်တယ်ဆိုရင်မိမိကိုယ်တိုင်ဖခင်သခင်ကိုဦးစားပေးဖို့ရည်ကြည်ပါတယ်ကျွန်တော်တို့ဖခင်သခင်ကိုဦးစားမပေးဘဲနဲ့ကျွန်တော်တာသမီတွေဖခင်ကိုဦးစားပေးဖို့ဘယ်လိုမှဖြစ်နိုင်ဘူးဒါကြောင့်နားလည်ဖို့ရည်ကြည်တယ်အဲ့တော့အိမ်တော်ဦးစီးဆိုတာကဘာကိုဦးဆောင်တာလဲကိုယ်တိုင်ကဖခင်သခင်ကိုဦးစားပေးခြင်းမှာကျွန်တော်နားလည်ဖို့ရည်ကြည်တယ်နောက်တစ်ခုကမိမိကိုယ်တိုင်ကနှုတ်ကပတ်တော်နဲ့အညီအသက်ရှင်ဖို့ရည်ကြည်တာသမီးဒါတော့မလုံးနဲ့ပြောပြီးတော့ကျွန်တော်ကိုယ်တိုင်ကလည်းအရင်မလုပ်ဖို့ရည်ကြည်ပါတယ်ဒါဖခင်မကြိုက်ဘူးဆိုသိပြီးတော့ကျွန်တော်ကိုယ်တိုင်ကလက်တွေ့အသက်ရှင်ဖို့ရည်ကြည်တယ်အဲ့တော့ဦးစီးရဲ့ပုံစံကဒါကိုကျွန်တော်အတင်းတော်မှာတမန်တရားမှာကောင်းကောင်းသွန်သင်ထားပါတယ်ဒါအိမ်တော်ဦးစီးရဲ့တာဝန်တွေဖြစ်ပါတယ်ဟုတ်ပြီကျွန်တော်ဆက်ပြီးလေ့လာကြည့်အောင်ဒီအမျိုးသမီးမိန်းမမိခင်ရဲ့တာဝန်တရားမိခင်တာဝန်တရားကိုကျွန်တော်တမန်ကျမ်းစာကဘယ်လိုဖော်ပြထားသလဲအေဖက်ခန်းကြီးကအငယ်22မှာအချင်းမိန်းမတို့သခင်ဖရာဤအုပ်ဆိုးတော်မူခြင်းကိုဝန်ခံတဲ့ကဲ့သို့ကိုခင်မူဤအုပ်ဆိုးခြင်းကိုဝန်ခံကြလော့အကြောင်းမူကားခရစ်တော်သည်အသင်းတော်ဤအပေါ်မှာခေါင်းဖြစ်တော်မူတဲ့ကဲ့သို့ယောက်ျားသည်မိမိခင်မူဤအပေါ်မှာခေါင်းဖြစ်၏ရေးကြည့်တယ်ကျွန်တော်ယုံကြည်သူတယောက်ဖြစ်လာပြီးတမန်တရားပေါ်မှာခံရတဲ့သူတယောက်ဖြစ်လာတဲ့ဆိုရင်အဲ့ဒီအမျိုးသမီးကဘာလုပ်ရမလဲခမရဘလောက်အရင်ချင်းပဲရှိပါစေယောက်ျားကအရင်ချင်းမရှိတယ်ပဲနော်ဘယ်လိုပဲစားတော့မဖတ်တဲ့သူဖြစ်ပါစေယောက်ျားအုပ်စိုးခြင်းဝန်ခံဖို့ရည်ကြည်တယ်ကျွန်တော်လူငယ်ပိုင်းမှာအမြဲတမ်းတုံနေတာရှိရနော်အိမ်တော်မပြုတ်ခင်ကကြည့်ရမယ်တော့တမိစားဘဝမှာကိုလာပြီးရီစားစကားလာပြောတဲ့အချိန်မှာအဲ့ဒီယောက်ျားလေးကပညာအချင်းဘယ်လောက်ရှိတယ်လဲသူ့ရဲ့အုပ်စိုးမှုငါဝန်ခံနိုင်ပါမလားဒါကြောင့်မယူခင်ကကြည့်ရမှာဖြစ်တယ်ယူပြီးမှတော့ကိုတော့ပညာတက်တယ်မတက်တဲ့ကျမ်းစာဘာပြောလဲသူ့ရဲ့အုပ်စိုးခြင်းဝန်ခံလို့ပြောတာဖြစ်သူ့ရဲ့အုပ်စိုးခြင်းဝန်ခံရင်အဲ့ဒီမိသားစုကကောင်းကြည့်မင်္ဂလာရှိမှာဖြစ်
ဟာ तू ကကျမလောက်မှပြရမတတ်တာဟာ तू ကကျမလောက်မှဘာဖြစ်လဲပတ်စံမရှာနိုင်တာ तू ယောက်ျားအုပ်စိုးကြီးကျွန်တော်ဝန်ခံလို့ဘယ်ရမလဲမဟုတ်ကျန်းစာကယောက်ျားအုပ်စိုးကြီးဝန်ခံဖို့တုံသင်ထားဖြစ်ဒါကိုကျွန်တော်နားလည်ဖို့ရည်ကြည်တယ်ကျွန်တော်ရဲ့ဥကောင်းကခစ်တော်ဘယ်လဲတင်းတော်ရဲ့ဥကောင်းကခစ်တော်ဖြစ်တယ်လို့ကျမရဲ့ဥကောင်းကကျမခင်မွန်းဖြစ်ပါတယ်ကျမယောက်ျားဖြစ်ပါတယ်ဆိုတော့ကျွန်တော်နားလည်ဖို့ရည်ကြည်ပါတယ်ဆက်ပြီးလာတဲ့အခါမှာအတင်းတော်ဒီခစ်တော်ကြီးအုပ်စိုးတော်မူခြင်းကိုဝန်ခံတကယ်တော့မိမတို့လည်းကိုခင်မူကြီးအုပ်စိုးခြင်းကိုအရာနာ၌ဝန်ခံရကြမည်ကျွန်တော်ပြောနေတာနော်ချမ်းသာဖို့အတွက်လူကလုပ်ယူလို့ရတယ်ကောင်းကြီးကြတော့လူကလုပ်လို့မရဘူးနော်ဖျားပေးမှရမှာဖြစ်အမျိုးသမီးတွေကချမ်းသာခြင်းလားကောင်းကြီးရခြင်းလားအဲ့ဒါနားလည်ဖို့ကြည့်ကောင်းကြီးပြောတဲ့အခါမှာနော်စိတ်ရဲ့ဗာလဲကျမ်းမာခြင်းရှိတယ်ခန္ဓာကိုယ်ရဲ့ကျမ်းမာခြင်းရှိတယ်ဝမ်းမြောက်ခြင်းအဲ့ဒါကောင်းကြီးတွေပဲဒီစစ်တဲ့ဥစ္စာတစ်ခုပဲမကြည့်နဲ့နော်ကောင်းကြီးလို့ပြောတဲ့အခါမှာအဲ့ဒီကောင်းကြီးရခြင်းလေဆိုရင်အမျိုးသမီးတွေဘက်ကဖျားဘာပဲတောင်းဆိုတယ်လဲဆိုရင်ခင်မိုးတဲ့အုပ်ဆိုးခြင်းဝန်ခံဖို့အရာရာနဲ့ဝန်ခံဖို့ဒါပဲကျမ်းစာကတောင်းဆိုတာဖြစ်ပါဆက်ပြီးလိုက်တဲ့အခါမှာတုတ်တန်ခန်းကြီး31မှာအငယ်31ဖတ်ကြည့်ပါတီလာနဲ့ပြည့်စုံတဲ့မိန်းမကမိမိခင်မွေးတက်တက်လုံးပြုစုတတ်၏မိန်းမဆိုတာကကိုယ်ခင်မွေးရဲ့အကျိုးကိုဖျက်တဲ့သူမဟုတ်ပါဘူးကိုယ်ခင်မွေးရဲ့အကျိုးတွေအသက်ရှင်သူဖြစ်ရမယ်တခါတော့ဆန့်ကျင်ဘက်ကျွန်တော်လောကီတရားနဲ့တော့ကျွန်တော်ရှောင်ကြားကောင်းစားဖို့အတွက်ဆိုရင်ကိုကဘာဖြစ်လဲအနစ်နာခံပေးရပုံစံမျိုးဖြစ်နေတယ်လောကီတရားနဲ့ဒါပေမဲ့ကျမ်းစာကတော့ပြောပြချဖြစ်တယ်မိမိခင်မွေးရဲ့အကျိုးကိုပဲလေပြုစုရမယ်ပြောတာဖြစ်တယ်ဆက်ဖက်တဲ့ခါမှာမိုးမလင်းမီထားတယ်မိမိအိမ်သူအိမ်သားတို့အားစားစရာကို၎င်းကျွန်မတို့အားအငန်းတာကို၎င်းပေးဝတ်တဲ့ဒါပါလဲဆိုပြင်းချင်းမရှိဘူးအိမ်မှုကိစ္စတွေကိုပါလဲလုပ်တယ်ဆိုတော့တွေ့ရတယ်နောက်တစ်ခုကအိမ်သူအိမ်သားပြုသမျှတို့ကိုကြည့်ရှုတတ်၏ပြင်းရခြင်းအစာကိုမစားတတ်သူဤသားသမီးတို့သည်ထား၍အမိကိုကောင်းချီးပေးတတ်ကြ၏ဒါတီလာနဲ့ပြည့်စုံတဲ့မိမရဲ့လက္ခဏာတွေဒီမှာတမန်ကျမ်းစာကသူတင်ထားပါတယ်ကျိုဒီမှာရှိတဲ့ကျွန်တော်ညီမတွေကျွန်တော်ဇနီးတွေကျွန်တော်မိခင်တွေကျွန်တော်ဒီနေ့မေတ္တာနဲ့ပြပါခြင်းနဲ့နော်ကျွန်တော်တို့တမန်တရားကကျွန်တော်တို့ကိုကောင်းချီးမင်္ဂလာနဲ့ပြည့်စုံခြင်းနဲ့အမျိုးသမီးဖြစ်ဖို့အတွက်ဘာပဲတုံတင်လဲခင်မုန်းတဲ့အုပ်ဆိုးခြင်းကိုပဲဝန်ခံဖို့တုံတင်တယ်ကျွန်တော်တို့အဲ့ဒါလေးဝန်ခံကြည့်လိုက်ကောင်းချီးရှိတယ်အဲ့ဒါကကျွန်တော်နားလည်ဖို့ရွေးကြည့်ပါတယ်ဒါကကျမ်းစာကအဲ့ဒါအဓိကထားပြီးတုံနေတာဖြစ်ပါတယ်ဒါကိုကျွန်တော်နားလည်ဖို့ရွေးကြည့်ပါတယ်ဟုတ်ဆက်ပြီးလာတဲ့အခါမှာအိမ်ရှင်မဖြစ်လာတယ်တော့ကိုယောက်ျားရဲ့အုပ်ဆိုးမှုဝန်ခံလာတယ်အိမ်ရှင်မဖြစ်လာတယ်ဘာလဲကိုခင်မွေးရဲ့အုပ်ဆိုးခြင်းဝန်ခံရမယ်ပြီးတော့ယောက်ျားရဲ့ခေါင်းဆောင်မှုကိုဝန်ခံပါကျွန်တော်ယောက်ျားဒီလိုအောင်ဟေးပြောလာတဲ့အခါမှာကျွန်တော်ဝန်ခံမှုရေးကြည့်ပါနောက်တစ်ခုပါလဲဆိုယောက်ျားအတွက်အထောက်အမပေးပါကျွန်တော်ကယောက်ျားဘာလုပ်ရတယ်လဲယောက်ျားရဲ့လုပ်တဲ့အရာတွေအော်ပြီးမှုအတွက်ငါဘယ်ကနေထောက်ပံ့ပေးရမလဲကျွန်တော်ထင်ပေါ်မှာမဟုတ်ဘူးနော်ကျွန်တော်တမန်ကျမ်းစာမှာအာပြန်မဲ့ထင်ပေါ်ခဲ့တာစာရာမထင်ပေါ်ခဲ့ဘူးနော်ကျွန်တော်နားလဲဝေးကျွန်တော်ဖခင်ကလည်းဘာပြောလဲငါအာပြန်ရဲ့ဖခင်တဲ့ငါအိဆက်ရဲ့ဖခင်ငါယာကုပ်ရဲ့ဖခင်တဲ့ဖခင်လိုပဲပြောတာအဲ့လိုဆိုစာတော့မရှိဘူးလားရေဘက်ကတော့ဘယ်ရောက်နေလဲကျွန်တော်အဲ့ပြောတဲ့ခါမှာကျွန်တော်လူအနေနဲ့ပြန်စဉ်းစားကြည့်ရင်ဟာငါတို့ဂုံလဲဘယ်မှာလဲဟာငါတို့ပေါ်လဲမထင်ရှားပါလားမဟုတ်ဘူးကျွန်တော်နားလဲဘူးရေးကြည့်တာကဖခင်ကသူ့လှုပ်နေတာဒါအိမ်တော်ပေါ်မှာလှုပ်တဲ့ခါမှာယောက်ျားအတွက်အထောက်ပံ့ကောင်းဖြစ်ဖို့ရေးကြည့်ပါတယ်နောက်တစ်ခုကဘာလဲဆိုရင်သားသမီးကိုတုံတင်ရမှာဖြစ်တယ်သားသမီးကိုဒီသားသမီးတွေကအဓိကမိခင်ပဲမိခင်တွေကအိမ်မှာသားသမီးကိုကောင်းကောင်းမွန်မွန်တုံတင်ဖို့ရေးကြည့်ပါတယ်ဒါကိုတိမောသေမှာပြောပြီးသားဖြစ်တယ်နော်ဘာလဲဆိုရင်အဲ့မွေးလာတဲ့သားသမီးကိုတုံတင်ခြင်းအပြင်တဲ့ကယ်တင်ခြင်းလမ်းကိုပြညွှန်တယ်လို့ပြောတယ်တိမောသေမှာဆုံးမထားပြီးသားဖြစ်တယ်သားသမီးကိုတုံတင်ဖို့ဖြစ်တယ်နောက်တစ်ခုကဘာလဲအိမ်မှုကိစ္စတွေမပြင်းဖို့ရေးကြည့်ပါတယ်ဒါကြောင့်အိမ်ရှင်မတွေအလုပ်ရမယ့်အရာဖြစ်ပါတယ်ဒီဘက်ကဘာလဲဆိုရင်ဝိညာဉ်ရေးဘက်ကဖယားသခင်ကိုကြောက်ရွံ့ရမှာဖြစ်ပါတယ်တစ်ဖက်ကကျွန်တော်နားလည်ဖို့ရေးကြည့်တော့အိမ်တော်မှာစိုးစမ်းတော့ချက်ချင်းတွေအများကြီးရှိတယ်ကိုယ့်ဘက်ကဖယားကိုကြောက်ရွံ့ဖို့ပဲရေးကြည့်ပါတယ်ဖယားကိုကြောက်ရွံ့စွာနဲ့အသက်ရှင်ဖို့ရေးကြည့်တယ်နောက်တစ်ခုကဘာလဲဆိုရင်အကျင့်သီလနဲ့ပြည့်စုံဖို့ရေးကြည့်ပါတယ်နော်ကျွန်တော်ကအမျိုးသမီးဖြစ်လာတဲ့အိမ်ရှင်မဖြစ်လာတဲ့အခါမှာအကျင့်သီလနဲ့ပြည့်စုံတဲ့အိမ်ရှင်မဖြစ်ဖို့ရေးကြည့်ပါတယ်ဟုတ်ပြီကျွန်တော်ဆက်ပြီးလေ့လာကြည့်အောင်အဖေပြီးသွားပြီမိခင်ပြီးသွားပြီခုဘယ်သူတာဝန်လဲဆိုသားသမီးမှာတာဝန်ရှိသားသမီးရဲ့တာဝန်ကိုတရားကိုလည်းကျမ်းစာကတုံ့တင်ထားပါတယ်စာရန်129အငယ်3နဲ့5မှာဖွားမြင်သောသားသမီးတို့သည်ထာဝရဘုရားဆုချ၍ပေးသနာတော်မူသောအမွေဥစ္စာဖြစ်ကြ၏အသက်ပြိုစဉ်ဖွားမြင်သောသားသမီးတို့သည်သူရဲ့လက်၌ရှိသောမြားတောင်ဖြစ်ကြ၏မိမိမြားတောင်ကိုသူတို့နှင့်ပြည့်စေသောသူသည်မင်္ဂလာရှိသူ
သူတို့ဒီဆက်ကြောက်ခြင်းမရှိရန်သူတို့ကိုတကားဝ၌စီတာချလိမ့်မည်လို့ပြောပါတယ်ကျွန်တော်ဒီနေရာဘာပြောလဲဆိုရင်ကျွန်တော်ရထားတဲ့သားတွေသမီးတွေကကျွန်တော်စူးစမ်းလို့ရတာမဟုတ်ဘူးနော်တမန်ကျမ်းစာကဘာလဲဆိုတော့ဖွားမြင်တဲ့သားသမီးကတဲ့ထာဝရဘုရားစုချတာစုဆိုတာကလူတိုင်းမရဘူးနော်ကျွန်တော်လည်းဘိုးရေးကြည့်တယ်စုချတာဖြစ်တယ်သူသားပဲဖြစ်ဖြစ်သမီးပဲဖြစ်ဖြစ်ဒါဘုရားစုချတာဖြစ်တယ်ပြီးတော့လဲဆိုတော့အမွေဥစ္စာဖြစ်တယ်ကျွန်တော်စုဆိုတာနားလဲသွားပြီဆိုရင်အော်ဘုရားခင်ကျွန်တော်မထက်မတက်ပဲကျွန်တော်စုအနေနဲ့ပြီးလို့ကျေးဇူးတင်ပါတယ်ဒါကျေးဇူးတော်ချီးမွမ်းမှုပါပဲနောက်တစ်ခုကဘာလဲဆိုရင်အမွေဥစ္စာလို့သိသွားပြီဆိုအဲ့ဒီအမွေဥစ္စာကိုကျွန်တော်ကောက်ကောက်ထိန်းတတ်ဖို့ရည်ကြည့်တယ်ကျွန်တော်ကောက်ကောက်မထိန်းတတ်ဘူးဆိုရင်ခုနဗမာစကားပုံမှာရှိနော်ဂရေ80တထေသားကိုပြန်ကြည့်အဲ့ဒီလိုပဲကျွန်တော်ဖျားပေးထားတဲ့သားသမီးကိုကျွန်တော်အမွေဥစ္စာအနေနဲ့တမာတဲ့နဲ့အန်ကြီးတုံတင်ထိန်းတတ်ဖို့ရည်ကြည့်ပါကျွန်တော်မိဘတွေကဆက်ဖက်တဲ့ခါမှာဖွားမြင်သားသမီးကတဲ့သူရဲ့လက်ထက်မှာရှိတဲ့မြားနဲ့တူတယ်မြားကျွန်တော်ဘယ်လိုပြစ်မလဲဘယ်အကာဝဲပြစ်မလဲအာဘယ်လောက်ထက်ပြစ်မလဲကျွန်တော်လက်ထက်မှာပဲရှိတယ်မိဘလက်ထက်မှာပဲရှိကျွန်တော်သားကိုကျွန်တော်ဘာဖြစ်စေချင်တာလဲကျွန်တော်သားသမီးကိုကျွန်တော်ဘာဖြစ်စေချင်တာလဲကျွန်တော်လက်ထက်မှာပဲရှိတယ်အဲကျွန်တော်ကမြားတော့ဆွဲပြီးတော့အားမပါပဲဖြည်းဖြည်းပြေးနော်ဖြည်းဖြည်းလေးပဲသွားမှာအဲကျွန်တော်ပြီးတော့လည်းပြစ်မှတ်ကိုချိန်ပြီးတော့ကျွန်တော်ကပြစ်ရင်အဲ့ဒီမြားကပြစ်မှတ်ကိုသွားဆိုင်မှာဖြစ်ကျွန်တော်ပြစ်မှတ်ကိုမချိန်မဲနဲ့ရောက်ချင်ရောက်ပါကွာပြစ်ရင်တော့အဲ့ဒီမြားကရောက်ချင်ရောက်သွားမှာဖြစ်ကျွန်တော်လက်ထဲမှာရှိတယ်သားသမီးကအဲ့ကျွန်တော်မိဘတွေကကိုယ့်ကိုဖျားပေးထားတဲ့စုအနေနဲ့ပေးထားတဲ့သားသမီးတွေကိုဘယ်လိုယူပါအောင်ထားပြီးတော့သူတို့ရဲ့ဝิญဉ်ရေးရမို့ဘယ်လိုပြုစုပေးမလဲကျွန်တော်မိဘတွေမှာတာဝန်ရှိပါတယ်သူဆက်ပြီးလေ့လာကြည့်အောင်အဖခန်းကြီး6ငယ်3မှာ1-3မှာဒါသားသမီးတွေရဲ့ဝတ္တရားဖြစ်ပါတယ်သားသမီးတို့သခင်ဖျားဤအလိုတော်နဲ့အညီမိဘစကားကိုနားထောင်ကြလော့မိဘစကားကိုနားထောင်ခြင်းအမှုသည်တရားတော်အမှုဖြစ်ကျမ်းစာဒါကိုပဲတုံနေတယ်သားသမီးတွေဒီကျွန်တော်သားသမီးကဖျားသခင်ထံကလာတဲ့ဉာဏ်ပညာကောင်းကြီးရခြင်းတယ်ဆိုဘာလို့ရမလဲမိဘစကားကိုနားထောင်ဖို့ပဲတို့အဲ့ဒီမိဘစကားကိုနားထောင်ခြင်းကတဲ့ဖျားရှိမှတရားတော်အမှုဖြစ်တယ်ဒါဆိုသားသမီးတွေတကယ်လိုက်နာမှာဖြစ်ပါတယ်တို့မိဘစကားတို့နားထောင်မှုရရှိပါတယ်မိဘစကားနားထောင်ခြင်းအပြင်ဖျားကကောင်းကြီးပေးတဲ့ဖျားဖြစ်ပါတယ်နောက်တစ်ခုကမိဘကိုယိုသေးစွာပြုလို့ဤပညတ်တော်ကတင်သည်ပြည်တော်၌ကောင်းစား၍အသက်သာရှည်မည်အကြောင်းဟူ၍ဂတိတော်နှင့်ဆိုင်သောပထမပညတ်ဖြစ်ဟုတ်ပြီကျွန်တော်မိဘစကားကိုနားထောင်မယ်မိဘကိုယိုသေးစွာပြုမယ်ဆိုရင်တဲ့ဘာလို့မလဲကိုနေတဲ့ပြည်တော်မှာကောင်းစားမယ်ပြီးတော့လည်းအသက်ရှင်မယ်တဲ့အသက်ရှင်မယ်တဲ့ဒါဆိုတာသမီးတွေတော့ဒီခွင့်ရရတာဖျားပေးထားတာကျွန်တော်ကောင်းစားခြင်းနဲ့ကြက်မမနဲ့အသက်ရှင်နေခြင်းနဲ့ဆိုရင်ဘာလို့မလဲမိဘစကားနားထောင်မယ်မိဘကိုယိုသေးရမယ်ဒါဆိုဖျားပါပဲလေကျွန်တော်ပါပဲလေဒီဂတိတော်နှစ်ခုပေးမှာဖြစ်တယ်ကောင်းစားခြင်းနဲ့အသက်ရှင်ခြင်းဒီနှစ်ခုပေးမှာဖြစ်တယ်ဖျားကဒါကိုကျွန်တော်နားလဲဖို့ရည်ကြည့်ပါတယ်ဒီမှာတော့ကျွန်တော်မိဘကိုယိုသေးစွာပြုလို့ဆိုတဲ့အရာတစ်ခုကနော်မိဘစကားနားထောင်လို့ဆိုဒီနှစ်ခုကအရင်နဲ့နေတယ်ကျွန်တော်ယုံကြည်သူဖြစ်လာတဲ့အခါမှာဘာဖြစ်လာသလဲဆိုရင်ငါမတပါအခြားသောဖျားကိုမကိုးကွယ်ရကျွန်တော်ယုံတို့စင်တူကိုဥမချဝုံပြုပြောတဲ့အခါမှာကျွန်တော်တို့မှမိဘကိုကြောတာမရှိဘူးကျွန်တော်မှဒါရဲ့ပြောမယ်ကျွန်တော်ယုံကြည်သူဖြစ်လာပြီဆိုရင်ကျွန်တော်မိဘတွေကသားသမီးတွေအကောတော့ခံလို့မရဘူးကျွန်တော်တို့ကကျွန်တော်ကြောချင်းကဥချဝုံပြုခြင်းကဘယ်လိုပါပဲရှိရတယ်ဖျားသခင်တပါးတဲ့ပါပဲကြောရမယ်ဖျားသခင်ကိုပဲပါလဲကျွန်တော်ပါလဲရှုခိုးကိုဝယ်ခြင်းရှိတာဖြစ်တယ်ဒါကိုကျွန်တော်နားလဲဖို့ရရေးကြည့်တယ်မိဘတွေဘက်ကသားသမီးတွေဘက်ကလည်းဆရာအဖေတို့အမေတို့ရေသူများသားသမီးတွေအဖေသူ့ဖေမေတို့ကြောချတာပဲကျွန်မလည်းကြောချင်လိုက်တာမရဘူးကျွန်တော်ပြပြချင်တာကအဲ့ဒီကြောတာထဲကျွန်တော်အဲ့ဒီကြောတာထဲဘာပြောလဲဆိုတော့မိဘစကားကိုနားထောင်တာကပို့ပြီးတော့အတိတ်ပဲရှိပါတယ်နော်လက်အုပ်ချီပြီးတော့တကယ်အခါကြီးအကြီးမှာကြောပြီးတော့လေနေ့စဉ်သက်တာမှာမိဘစကားကိုနားမထောင်ဘူးဆိုဘာလို့မှလဲအလကားပဲလေကျွန်တော်တို့နားလဲဖို့ရေးကြည့်ပါတယ်ကျွန်တော်သက်တာမှာမိဘစကားကိုနားထောင်ပါတာသမီးတွေကျွန်တော်လက်အုပ်ချီပြီးကြောတာရဲ့ဆိုတဲ့ဒီယဉ်ကျေးမှုကဏ္ဍကတော့နော်ကျွန်တော်တို့အဲ့လားထက်မိဘစကားကိုနားထောင်တာပို့ပြီးကောင်းတယ်ဖျားရှင်နော်အခါကြီးရဲ့ကြီးတွေမှာမိဘကိုကြောပြီးတော့တခြားနေ့တွေမှာမိဘကိုမယိုသေးပဲနဲ့မိဘကိုဂလန်ကဆန်လို့ရင်ဘာလို့မှကျွန်တော်ဘာအဲ့လားလေးအထက်ကြောတာထက်မိဘကိုယိုသေးဖို့အရင်ရေးကြည့်တယ်မိဘစကားကိုနားထောင်ဖို့ရေးကြည့်တယ်အဲ့ဒါကိုပဲဖျားကောင်းကြည့်ပြီးတယ်ဆိုတော့တွေ့ရပါတယ်ဟုတ်ပြီကျွန်တော်ဆက်ပြီးလေ့လာကြည့်အောင်အိမ်တော်မှာတာဝန်ကိုယ်စီရှိတယ်ဆိုတော့ကျွန်တော်လေ့လာနေတာဖြစ်ပါတယ်နံပါတ်1ဖခင်ရှိတယ်မိခင်ရှိတယ်သားသမီးတွေရှိတယ်အိမ်တော်မှာ
အဲ့ဒီမှာပါဆိုထမ်းရွက်ဆရာဝင်ချင်းနဲ့အချင်းချင်းကူညီထမ်းရွက်ကြပါဒါအဖေလောက်မှာပဲဒါအိမ်တော်ဦးစီးလောက်မှာပဲမဟုတ်ပါဘူးဒါအမေလောက်မှာပဲမဟုတ်ပါဘူးအဲ့ဒီနော်အမေထမင်းကိုချစ်မှာပဲမဟုတ်ဘူးတဲ့ကိုဆန်ဆင်းပြလို့ရတယ်လားနော်ကျွန်တော်သားသမီးတွေကကိုအမိုက်ကူလဲပြလို့ရတယ်လားကိုအဝတ်ခောက်ပြလို့ရတယ်လားဝိုက်ကူညီပါလေဝင်တော့ကပေါ့တော့မှာဖြစ်အဖေကဆယ်အိတ်တိတ်ထဲလာတယ်ဟာသူအိမ်တော်ဦးစီးပဲသူထားပါစေထိုင်ကြည့်နေအဖေပဲပြင်မှမှာပေါ့အဖေရဲ့ဆယ်အိတ်ဟိုတော့ဗလဲ2ပြီး3ပြီးတော့ကဲလိုက်ကျွန်မထမ်းပေးမယ်ကျွန်တော်ထမ်းပေးမယ်ဆိုအဖေပေါ့သွားတာပေါ့အဲ့ဒီအိမ်တော်လို့ဘောပေါက်သွားတဲ့ခါမှာအိမ်တော်ရဲ့ဝင်ထုတ်တွေကိုကျွန်တော်ကူညီပြီးထည့်ဖို့ရေးကြည့်ပါတယ်ဟုတ်ပြီကျွန်တော်ဆက်ပြီးလေ့လာတဲ့ခါမှာမိမိလူကိုမပြုစုပဲနဲ့မိမိအိမ်သူအိမ်သားကိုမပြုစုဘူးဆိုရင်တဲ့ယုံကြည်ခြင်းတရားကိုညှင်းပယ်တယ်မယုံကြည်တဲ့သူထက်တော့မှယုံပါတယ်ယုံကြည်သူဖြစ်ပြီးတော့ဖခင်ဖြစ်ပြီးတော့မိမိရဲ့မိသားစုကိုမပြုစုဘူးမိမိဇနီးတွေကိုမပြုစုဘူးတာသီးကမိကိုမပြုစုဘူးဆိုလူယုံမှာပဲအဲ့လိုပဲမိခင်ဖြစ်နေပြီးတော့ခင်ပွန်းတွေကိုမပြုစုဘူးတာသမီးတွေကိုမပြုစုဘူးဆိုရင်ဗာလဲယုံပါတယ်သူပဲအဲ့ဒီလိုပဲတာသမီးတွေကဘာဖြစ်လဲမိဘကိုမပြုစုဘူးမိခင်ကိုမပြုစုဘူးဖခင်ကိုမပြုစုဘူးဆိုရင်အဲ့တာသမီးတွေလည်းယုံပါတယ်သူပဲကျမ်းစာလိုပြောပြီးသားဖြစ်တယ်မယုံကြည်သူတဲ့အောင်မှယုံပါတယ်ဆိုတာယုံကြည်သူဆိုတာကဘာလို့ရတဲ့ကိုယ့်ရဲ့အိမ်သူအိမ်သားတွေကိုအချင်းချင်းပဲပြုစုပေးရမှာဖြစ်ပါတယ်ထမ်းရမဲ့ဝင်တွေကိုအချင်းချင်းကူညီထမ်းရမှာဖြစ်ပါတယ်ဒါကိုကျွန်တော်နားလည်ဖို့ရည်ကြည့်ပါတယ်အဲ့တော့ကျွန်တော်အိမ်အကြောင်းလေးပြောပြီးတော့အဆုံးသတ်မှာဖြစ်ပါတယ်အိမ်လို့ပြောတဲ့ခါမှာဒီဘက်က HOMB home အိမ်ဒီဘက်မှာလည်း HOUSC house ဆိုတာအိမ်ပဲအင်္ဂလိပ်လိုပြောတဲ့ခါမှာအိမ်ဆိုတာက HOMB home ကလည်းအိမ်ပါပဲ HOUSC house ကလည်းအိမ်ပါပဲဒါပေမဲ့မတူဘူးတော့အဓိပ္ပာယ်မတူဘူးကျွန်တော်လေ့လာကြည့်မယ်ဒီဘက်က HOMB home ဆိုတာကဘလို့အိမ်ကိုခေါ်တယ်လဲဆိုရင်အဲ့ဒီမိသားစုကဖယားသခင်ကိုဦးစားပေးတာဖယားသခင်ကိုနံပါတ်1နေရာမှာထားတဲ့ဖယားကိုပဲဗာလဲမွေ့လျော်တယ်ဖယားစကားကိုနားထောင်တယ်အဲ့ဒီအိမ်ကိုပဲ home လို့ခေါ်တယ်ဒီဘက်အိမ်ကျတော့ house ကပါလဲဆိုရင်ဖယားဦးစားမပေးဘူးလောကီစည်းစိမ်ကိုပဲဦးစားပေးတယ်ဒါကျွန်တော်ငါတို့ချမ်းသာရ sorry ငါတို့ချမ်းသာရမယ်ငါတို့လုပ်ငန်းတွေအဆင်ပြေရမယ်အဲ့ဒါပဲဦးစားပေးတာအဲ့ဒီအိမ်ကိုကြဘယ်လိုခေါ်လဲဆို house လို့ခေါ်တယ်အင်္ဂလိပ်လိုကကိုယ့်ရဲ့မိသားစုက home ကျန်းဟို sorry အင်္ဂလိပ်စာမှာလေ home sweet home ပဲရှိတာနော် home sweet home ပဲရှိတာ house sweet home ဆိုတာမရှိဘူးနော်ကိုမိသားစုက home sweet home ဖြစ်ဖို့ရည်ကြည့်တယ်အဲ့ဒီ home sweet home ဖြစ်ဖို့အတွက်ကအဲ့ဒီအိမ်ကဖယားသခင်ကိုဦးစားပေးတဲ့အိမ်ဖြစ်ဖို့ရည်ကြည့်ဒီဘက်က house ကတော့လောကီစည်းစိမ်ကိုဦးစားပေးတယ်ဒီဘက်က home ကပါလဲဆိုရင်ချစ်ချင်းမေတ္တာရှိမိဘနဲ့သားသမီးချစ်ချင်းမေတ္တာရှိတယ်မိသားစုကနှွေးထွေးတယ်တယောက်တော့မေတ္တာကိုအခြေခံပြီးတော့ဒီဆောက်ကြတယ်မေတ္တာနဲ့ခွင့်လွှတ်ကြတယ်ဒီဘက် house ကပါရှိလဲဆိုရင်အပြန်အလှန်ပြစ်တင်တယ်အဲ့ဒါမင်းကြောင့်ဖြစ်တာအဲ့ဒါမင်းအားနဲ့လို့ဖြစ်တာယောက်ျားကလည်းပြစ်တင်တယ်မိဘကလည်းမင်းကြောင့်ဖြစ်တာမင်းဥဆောင်မှုညာလို့ဖြစ်တာအဲ့လိုပြစ်တင်တယ်ဒါ house ရဲ့သဘောတဘာဝဒီဘက်က home ရဲ့သဘောတဘာဝပါလဲဆိုနှွေးထွေးမှုရှိတယ်အဲ့ဒီမိသားစုကနှွေးထွေးမှုရှိတယ်ကျွန်တော်နော်မိဘသားသမီးကနှွေးထွေးရှိတယ်ဒီဘက်က house ကျတော့ဘာရှိလဲဆိုဆက်ဆံရဲ့88ပဲအဲ့ကျွန်တော်တနေ့ကုန်သွားရနော်အဖေနဲ့အမေစကားမပြောပြဘူးတနေ့ကတိမ်ထဲမှာနေရနော်သားသမီးနဲ့မိဘနဲ့စကားမပြောပြဘူးအဲ့88နိုင်ရမိဘကလည်းသူအေးစင်းနေတာမိခင်ဖြစ်တဲ့သူကလည်းမိခင်ဆိုအေးစင်းနေတာသားသမီးကလည်းသူအေးစင်းနေတာသမင်းစားတဲ့အချိန်မှာလည်းမိဘဆိုစားရင်စားလိုက်တာကလေးကလည်းသူဘိုက်စားရင်သူစားရင်စားတာလူထုတ်မှုမရှိဘူးအဲ့ကျွန်တော်ဒါလည်းဘူးအေး house ရဲ့အိမ်ကဒီဘက်နောက်တစ်ခု home ရဲ့အိမ်ကပါလဲဆိုရင်အပြန်အလှန်ဖေးမကူညီပေးတယ် home ရဲ့အိမ်ကအပြန်အလှန်ဖေးမကူညီပေးတယ်တယောက်အပြန်အလှန်ဖေးမကူညီပေးတယ်တယောက်အားနေတာတယောက်ခွင့်လို့ပြီးတော့တယောက်မလုပ်နိုင်တဲ့အရာတွေရှိပါလေဖေးမကူညီပေးတာဖြစ်ဒီဘက်အိမ်ကတော့ဗာလဲတကူကောင်းဆန်တယ် house ကတော့ဗာလဲတကူကောင်းဆန်တယ်အဲ့ကျွန်တော်သမင်းစားပဲကိုဘိုက်ပြင်ပြီးရောသားသမီးစားပြီးလားအဲ့ဒါရေးမကြည့်ဘူးဟင်းဘယ်သူကြံသေးလဲအဲ့ဒါရေးမကြည့်ဘူးငါဝါဖို့ပဲရေးကြည့်တယ်နောက်လူဘယ်လောက်ပဲရှိအဲ့ဒါရေးမကြည့်ဘူးတကူကောင်းဆန်တယ်အဲ့ကျွန်တော်အဲ့ house ရဲ့သဘောဝါကနောက်တစ်ခုက home ကတဦးနဲ့တဦးယိုသေးလေးစားမှုရှိတယ်ဖခင်ကိုလည်းမိသားစုတွေအားလုံးကယိုသေးလေးစားတယ်အဲ့ဒီလိုပဲဖခင်ကသားသမီးကိုလည်းယိုသေးလေးစားတယ်ငါဖခင်ပဲဆိုပြီးတော့အားလုံးမဆုံးဖြတ်ဘူးအဖေဒီလိုဖြစ်ချင်တယ်မင်းတို့ဘယ်လိုရှိတယ်အဲ့ယိုသေးလေးစားမှုကတောင်းတပီးတို့ဘာကြံပေးမလဲပေးစာကိုဒါလုပ်ဖို့အတွက်ယိုသေးလေးစားမှုရှိတယ်အဲ့ကျွန်တော်ဒီဘက်က house ကျတော့ဗာလဲဆိုဩဇာအာဏာနဲ့ငါအဖေပဲငါပြောတော့လို့အဲ့ကျွန်တော်မှားမှန်ငါပြောတော့ပဲမျက်စိမိတ်ယုံအပေါ်အောက်ဒါဩဇာအာဏာနဲ့အုပ်ချုပ်တာဒီကျွန်တော်ဒီဘက် house ကျတော့တို့ဒီနေ့ဒါကိုဆင်ခြင်မှုဖြစ်ပါတယ်ကျွန်တော်ဒီနေ့ဒီအောင်ဘာကြောင့်တုံတင်ရတယ်လဲဆိုတော့ဒီအတင်းတော်ရဲ့အစာအိမ်တော်မိသားစုကဖြစ်တဲ့အခါမှာကျွန်တော်အိမ်တော်မိသားစုတွေက
ဒီဘက်က home မိသားစုဖြစ်ဖို့ရေးကြည့်ပါတယ်ကျွန်တော်ဖခင်သခင်ကိုဦးစားပေးတဲ့မိသားစုချစ်ချင်းမေတ္တာရှိတဲ့မိသားစုတယောက်တော့လူလူထွထွရှိတဲ့မိသားစုအပြန်လဲဖိမကူညီတဲ့မိသားစုတဦးနဲ့တဦးယိုသေးလေးစားတဲ့ရှိမှုတဲ့မိသားစုဖြစ်ဖို့ရေးကြည့်ပါအဲ့ဒီမိသားစုမျိုးဖခင်လိုအလိုရှိတာဖြစ်တယ်အဲ့မို့အိမ်ဆိုတာကတဲ့နော်တစုံတယောက်တိဆောက်လို့အိမ်ဖြစ်လာတာဖြစ်ပါတယ်ဒါပေမဲ့လည်းအလုံးစုံကိုတော့ဖခင်သခင်တိဆောက်ခြင်းနဲ့ဖခင်ဒါကိုကျွန်တော်နားလဲဖို့ရေးကြည့်တယ်ကျွန်တော်တို့ပြည့်စုံမှပြည့်စုံပါလိမ့်မယ်မိသားစုတွေမှာဒါပေမဲ့ကျွန်တော်နားလဲပြီးတော့ဖခင်ကျွန်တော်မိသားစုကိုတိဆောက်ပါကျွန်တော်မိသားစုကိုတော့ပဲဥဆောင်ပါကိုတော့လိုအပ်တာရှိရင်ကိုတော့ဖခင်ကျွန်တော်တုံတင်တော်မူပါကျွန်တော်ဖခင်သခင်ကိုလက်ထက်မှာကျွန်တော်မိသားစုတက်တာအပ်ဖို့ရေးကြည့်ပါတယ်ရင်းညမှာကျွန်တော်အတင်းတော်စအိမ်တော်မိသားစုကဆိုတဲ့အရာဖြစ်တဲ့အတိုင်းပဲအတင်းတော်မှာဒီမိသားစုရဲ့လက္ခဏာလေးတုံတင်ပေးတာဖြစ်ပါတယ်မိသားစုမှာတာဝန်ရှိတယ်ဖခင်တာဝန်ရှိတယ်မိခင်တာဝန်ရှိတယ်သားသမီးတွေတာဝန်ရှိပါတယ်ဒါကိုနားလဲပြီးလက်တွေ့သက်ရှင်ရအောင်လို့နှုတ်ကတော်အဖြစ်ကျွန်တော်ခွန်အားပေးပါတယ်ကြားသူရောက်တိုင်းပေါ်မှာဖခင်ရှင်သစ္စာကောင်းချီးပေးပါစေ